Along with Mengalava, our simulation course can choose about it. General video male, scat features they go, the Diaban in a period of much about it. Rinzo, General Tonda, new comment, being but okay. We so in general Dima body channel is raw. Dima, fill up jammer, retest jammer, point jammer, ellipse jammer, you know, we develop a high, no? In some general, fill up surround balance or down zone low now, no? I got don't be would write in the general sketch to cook paddy up, no? As a front plane you like measure, no? Corner rectangle, so that, no? How we also use my rectangle town so you fill it. Don't be dog, sketch fill it, don't be dog, and root the town long below, no? As we use the sketch fill it, you like be. We so use the down, no? The side line so let down. Clip below yare. Tamam hobu so use general dima the line, the line long slap below yare, no? Dima so use general radius, the fillet, the arts. The art the area could change, no? Hobby as a major dimension. The fill and the hoolon to piano, you know? The yellow hobby to cool air over piagene, and now by dimension. Yala, the fillet the yala is bonga shop, you know? To fillet chewed her. A chunia dimension to a piano, as a drawing to his sketch cut, cheer and then show it, you know, as a general pair of Doyam is not demand. Dimension is fillets was she going, a manchili piao, you know. Hobby does a general magic piao with obvious, not a good tap, Lugia, corner tongue, okay. Be fillet, okay. No 20 millimeter. How be as it had general fillet the acolo 20 millimeter, no? The cool over to our dimension piano, no? How be the dimension changing as a double lip, no? It's my dimension dimension 25 title of change below, no? PV so in general, Tigonga Tower return as a rod down a little Kubashi Joe, Calibia, no by. Sketch the Miala is in general woman sketch to coast no? So demands in Phila Loma Niala, no? How be also yen? General demand to cool Jensi Lima for Yan, no? How by so yen? I do so yen, Blolomale, so Roger Dema, Village Jume, to cool you like me. Please so in general left click of PV. Windows slap Malaluya, no? As in general, the machine down in a combo. Oh, the feel like you will up, no? Down 20 millimeter dimension change, no? Okay, the Mamiaro. Hello, conflict. Hello, Miara, let's roger the 20 millimeter touch GV so. The Masoin. The Ascat couldn't connect that one, no? I don't. No? 30 millimeter, no? 30 millimeter, no? Mayaro, so under name to Arabia. Time 22. 22 in Yara, but very less. So the Yah don't be a dosha loaded so in to a to say the Dora, no? 20 so in 30 feet, no? I don't know that's what imagine keyboard net should be the 25 no 22 that's the massive on and I'm 22 okay no the massive into yet relation to kuna to relation somebody in the pier no please not kuga Chafa was a table sauna. The down in table sauna, what low, a long hold, no?
chamfer ကိုလုပ်ဖို့အတွက်ကျွန်တော် basic sketch တစ်ခုဆွဲလိုက်မယ်နော် corner rectangle ပဲဆွဲလိုက်မယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီမှာ chamfer ရွေးလိုက်မယ်နော်ဒီမှာဆိုဘာရှိလဲဆို angle distance ရှိတယ် distance ရှိတယ်ပြီးရင် equal distance ဒီဆို equal distance နဲ့ဆွဲကြည့်မယ်နော်ဒီမှာသူထုံးစံတိုင်းပဲကျွန်တော်ဒီမှာ line နဲ့ line fillet လို့ပဲ line နဲ့ line slot လုပ်လို့ရတယ် down ကိုဒီ side နှစ်ခုစုံနဲ့ down slot မှတ်ပေးလို့ရတယ်နော်ဒီမှာဆိုရင် equal distance ကဘာလဲဆိုတော့ဒီနှစ်ခုဒီကောင်ပေါ့ x axis နဲ့ y axis နဲ့ကဒီမှာ tan equal နှစ်ခုညီရနော်ဟုတ်ပြီကျွန်တော်တို့ဒီမှာ chamfer မှာနောက်တစ်ခုက equal distance ကိုကျွန်တော်တို့ဒီမှာအမှန်ကြီးဖြုတ်ကြည့်အောင်နော်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာ box နှစ်ခုပေါ်လာပြီအဲ့ကောင်ကဘာလဲဆိုတော့ကျွန်တော်တို့ဒီမှာဆိုရင်နှစ်ခုရှိရနော်ဒီမှာ10အဲ့နှစ်ခုကိုကျွန်တော် equal မဟုတ်တော့ကြိုက်တယ်လို့ပေးလို့ရတယ်တနာစီကိုကြိုက်တဲ့အလျာပေါ့ထားလို့ရတယ်နော်ကျွန်တော်ဆန်းဆွဲကြည့်အောင်နော်ဒီမှာဆိုရင်ကျွန်တော်20ပေးလိုက်မယ်တစ်ဖက်ကိုဒီကောင်ကို10ဒီမှာနော်10ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ chamfer လုပ်ချင်တဲ့နေရာကိုကလစ်လိုက်မယ်နော် okay ဟုတ်ပြီနော်အဲ့ဆိုဒီမှာတစ်ဖက်က20ရှိတယ်တစ်ဖက်က10ရှိမယ်နော်ပြီးပြီဆိုရင်ကျွန်တော်ဒီမှာ test တစ်ခုကို create ဖို့အတွက်ကျွန်တော်တို့ဟိုပါပေါ့ reference line တစ် line လို့နော်ဒီတိက line သုံးရအောင်ဒီမှာ line သုံးလိုက်ရတယ် center line သုံးလိုက်ရတယ်ဒီနှစ်ခုပါခွာလဲဆိုတော့ကျွန်တော်တကယ်လို့ line သုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီစာရေးထားတဲ့စာသားတွေကိုတူးတင်တဲ့အခါမှာဒါမှမဟုတ် gap ဖောက်တဲ့အခါမှာဆိုရင်error ရှိတယ်เนาะအဲဒါ center line ကဒီကောင်က construction line ဖြစ်တဲ့အတွက်ကြောင့်ဒီကောင်ထည့်မစဉ်းစားဘူးအဲဒါဆိုတော့ကျွန်တော်error မရှိဘူးပေါ့เนาะကျွန်တော်စမ်းကြည့်အောင်เนาะဒီမှာဆိုရင်ကျွန်တော် line ဆွဲလိုက်ပြီเนาะဟုတ်ပြီ line က horizontal ပြီးရင်ကျွန်တော် text ကိုကလစ်လိုက်မယ်အဲဒါဆိုရင်ဒီမှာ curve တဲ့သူကเนาะဒီမှာကြီး curve တဲ့ reference ကကျွန်တော်ကြိုက်တယ်လို့ shape ဖြစ်လို့ရတယ်เนาะ curve လည်းဖြစ်လို့ရတယ်ဒါမှမဟုတ်မြင်းပြောင်းလည်းဖြစ်လို့ရတယ်เนาะအဲ့မှာဆိုရင်ကျွန်တော်မြင်းပြောင်းကိုဒီမျိုးကိုကလစ်လိုက်မယ်ပြီးဒီမှာ test လည်းပါဆိုရင်ကြိုက်တာရေးလို့ရတယ်เนาะပြီးပြီဆိုရင်ဒီမှာကျွန်တော်ချိန်ပေးလို့ရတယ်သူဘယ်လိုဒီကျွန်တော် reference line ရဲ့အပြည့်ထားမှာလားဒါမှမဟုတ်ညာဘက်ကပ်မှာလားဘယ်ဘက်ကပ်မှာလားအလယ်လားเนาะကြိုက်ထားလို့ရပြီးဒီမှာလေးချိန်ပြီးလို့ရတယ်เนาะပြီးပြီဆိုရင်ကျွန်တော် font size တွေဒီမှာချိန်ပြီးလို့ရတယ် use document font ကိုအမှန်ချင်းဖြုတ်လိုက်เนาะအဲဒီ font ကအောက်က font လင်းလာနိုင်မယ်အဲဆိုရင် font ကိုကလစ်မယ်အဲဆိုဒီမှာဒီ unit ဒီကောက်ပါလဲဆိုတော့ဒီကျွန်တော်ဒီကောက်ရဲ့ site ပေါ့နော်ဒီမှာအဲဒီကောင်ကြီးဖြစ်သွားပြီနော်ထားပါပြီးဒီမှာဆိုရင်ကျွန်တော်တို့ font နော် font နေဘိုးတင်မလားတိုက်အစရှိသဖြင့်မရွေးလို့ရတယ်နော်ဒီလိုကျွန်တော်ဒီတိုင်းပဲထားလိုက်မယ်နော်ဒီကောင်မှာ export okay ပြီးရင် okay နော်မှန်ကြည့်ပြီးရင်ဒီကောင်ဘာလုပ်လို့ရလဲဆိုတော့ကျွန်တော် do တင်လို့ရတယ်နော် Solidwork Basic နဲ့နော်ဟုတ်ပြီဒီမှာနော်ဒီမှာဆိုရင်ကျွန်တော်တစ်ခါတလေရတယ်ဒီကောင်ကပြီးတစ်ခါလေချက်လဲအဲ့ဒါတက်တယ်အဲ့တော့ဘာလုပ်လဲဆိုကျွန်တော်ဒီမှာ line ကိုကျွန်တော် construction line မဟုတ် view line နဲ့ဆွဲထားတာနော် construction line နဲ့ဆွဲရမှာ center line ပေါ့အဲ့ဆိုရင်ပြန်ဖြတ်ဆရာမို့ဒီကောင်ကို right click ထောက်ပြီးရင်ဒီမှာ construction geometry ဆိုတာရှိရနော်အဲ့ကောင်နဲ့ချိန်လိုက်မယ်ဒါဆိုရင်ဒီကောင်က construction line ဖြစ်သွားတယ်ဒီမှာ dotted line နဲ့ပြရတယ်နော် domain 2အဲ့ဆိုကျွန်တော်တို့ဒုတင်ကြည့်အောင်နော်အဲ့ဆိုဒီမှာ
assembly သွားပြီနော်ကိုချက်တယ်လို့ကို dimension ဒီမှာဒါဆိုအဲ့ဒါမတက်တော့ဘူးနော်အဲ့တော့ဒုတင်ပြီး sketch ကိုပြင်ကျင်သေးတယ် change ကျင်သေးတယ်နော်အဲ့ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့စလုံးတွေ font size တွေပါ change ကျင်တယ်ပေါ့နော်ဒီမှာကရေးကြည့်တာပါလဲဆိုတော့ကျွန်တော်တို့ဒုတင်ပြီးရင်ကျွန်တော်တို့ဒီ sketch ကိုဖြတ်မပြဖို့ရေးကြည့်တယ်တကယ်လို့ဖြတ်လိုက်တယ်ဆိုဒီကောင်ကဒီ h2 ကအဲ့ဒါဖြစ်တတ်တယ်နော်အဲ့ဆို sketch သွားမယ် add sketch ပြီးပြီဆိုရင်ဒီမှာကျွန်တော်တို့ဒီစလုံးပုံကစားချပြီးတော့ left click နဲ့ချက်ထောက်လိုက်နော်အဲ့ဆိုဒီမှာသူ edit ပေါ့ထွက်လာပြီနော်ဒီမှာကျွန်တော်တို့ပြန်ပြီး edit လုပ်လို့ရတယ်